ข้าวเวก้าเราดูว่าตายชอบได้บ่ในงานยาตายนี่บ่เนาะเขาดีเอาสิยาที่มันบิวได้ตายนี่บ่เนาะลาบิวลาบิวตัวดูแก้เจ็บไปได้เจ็บบาดเลยกูจนเราอารมณ์ง่ายกว่าเนี่ยแล้วมีท่าแกงก้อนแกงก้อนเลยป่ะแกงก้อนไปโอเคจริงๆก้อนเลยกูเดี๋ยวเราแกงก้อนเยอะชิ้นนี้เลยปิงกี้จนเราคู่ยันเนี่ยคุยได้มาคุยตั้งแต่ยังต้องอันนี้ป่าบาดเลยตุยาวาเลยคุยอ่ะโอ้ตัวดีตาเสร็จแล้วไปมาพี่ๆตัวตาเป้าพี่ๆบ่เนาะอะมาตันเซอร์ติฟิเคทนี่ไปเนี่ยมาตูรู้ป่ะเรคคอร์ดนี่ရှိတယ်ตันยีမြင်ว่ะတော့ဘောအဲ့လိုမျိုးဘောเข้าใจเหมียวเอาได้ป่ะเนาะไฟยาอันนี้บาซี MGC ป่ะญาติกันไหนกระกะจีมูจีมาเลยป่วยมาเราก็แกนไอซ์อันนี้เนี่ยวนยอกชิมญาญีเราคุยดิวนยอกชิมญาญีဖြစ်ပါတယ်ครับโอเคแจงป่วยจ้ะแล้วโอ้โหดีเข้าป่วยก็เราโหอ่ะไดน์6ไดน์ป่ะนักงานยาไดน์นี่ป่ะเนาะเอาดี FC ใหญ่ทีมแมปอยู่แล้วไดน์นี่ป่ะเนาะลาပြီးတော့ลาပြီးတော့ตัวรู้แก้แทบไปได้ဖြစ်ပါတယ်โอ้จนเราอารมณ์ง่ากว่าครับအဲ့တော့မင်းသားကန်ကောင်းကန်ကောင်းလေးပါကန်ကောင်းပါလေနားကြိုင်တာတွေ့လဲလေโอเคအချင်းနေကောင်းလေကိုโอเคနော်ဟိုကတော့ကိုလိုင်းယွန်ဂျာမန်ရှက်ဘက်အဲကိုလိုင်းယွန်ဒါကျွန်တော်အသေးတော့သူကတော့စိတ်ကကြိုကိုကိုစမ်းစမ်းခိုင်းလိုက်နေရိုက်ထားတယ်ကြုံမတင်သေးဘူးကြဟိုဘက်ကတော့ကျော်စပရင်ကစပန်နီယာအတေးကတော့ကန်ကောင်းရဲ့ချစ်စနီးလေးပင်ကီသူကဇွန်လေးလောက်ဝင်နေတာဇွန်လေးလောက်ဝင်ပြတာကြအဲနည်းနည်းတော့ရုံးဟင်းဆန်ကတည်းကပေါ့နော်ဒါပရမအောင်သူပြန်ရတဲ့အတွေ့အကြုံဆိုတော့တဲ့ကြောက်နေဒီလူအုပ်ကိုကြောက်တာလည်းပါတယ်ဒါဒီလူနည်းနည်းမှပြီးရတဲ့ဟာတွေလည်းပါတယ်ဆိုတော့နည်းနည်းစိတ်တော့စိတ်ကြီးပေါ့နော်ဟုတ်ကဲ့အဲအဓိကတော့လောကမလဲကိုယ်ကလေးပေါ့ရှိုးလိုင်းပေါ့နော်အဓိကကျောင်းရှိုးချာနေနောက်ပြီးတော့ဒီခြေလက်အနှမ်းလိုက်မှန်းမယ်ပေါ့နော်အဲ့ဒါအဓိကထားကြည့်ပြီးမှဟိုဟိုအဲ့ဒါအနည်းဆုံးကလေးကိုကျောင်းဝင်ပြန်ရတာပေါ့နော်တိုင်ပွဲမှာပါဖက်ဖြစ်တဲ့ကလေးကတော့ဘာမှမရှိပါဘူးအဲ့ဒါအနည်းဆုံးလူကပဲချန်ပီယံဖြစ်တာလေအဲ့ကိုရီးယားလေကိုရီးကလေးကိုတည်းကြည့်စိတ်တန်းကြတဲ့ကောင်မှကျွန်တော်ဝင်ပြိုင်တာပေါ့နော်ကိုအတွက် chance မများရှိမဲ့ကလေးပဲကျွန်တော်ရွှေထုတ်ရတာပေါ့ကျွန်တော် local born ပေါ့ဟို local born နဲ့ကျွန်တော်မြန်မာနိုင်ငံကိုစားပြုရတဲ့ local လေးတွေဝင်ပြိုင်တာပဲသူတို့အင်မွန်းနဲ့ပိုက်ရတော့ပဲကျွန်တော်ခုံယူရမှာဒါဒါ proud တခုပဲလေနော်ကျွန်တော်ဒီကျွန်တော်ကလေးအတွက်အဲ့တော့ကျွန်တော်ကဟိုကျွန်တော်ဆန္ဒရဆိုရင်တော့ကျွန်တော်ဒီမြန်မာနိုင်ငံမှာရှိတဲ့ digital လေးပေါ့နော်အကုန်ဝင်ရောက်ရှင်းပြိုင်စီခြင်းတယ်ပေါ့ဒါတော့ဟိုအတားမှလည်းကျွန်တော်နိုင်ငံမှာဟိုကလေးတွေဘလောက်မူရဲဆိုတာနိုင်ငံတကာသိပါခင်ဗျโอเคครับอาจารย์เลยจองไปขอจิมาครับเนี่ยโคราเรฟีบาမျိုးပေါ့เนาะဟိုကျွန်တော်အခုပြန်တာဂျူနီယာကလပ်မှာပေါ့โคลาโคลาจ่อๆပဲရှိဘူးဟုတ်ဟုတ်ဟုတ်โอเคဟုတ်ครับအင်ပို့ပါဗျာဟုတ်ကဲ့ထားရဗျာဟုတ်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 ညောင်းကြည့်ပါဟုတ်ပါဘူးအဲ့တော့မပြောတော့ပါဘူးဟုတ်ပါပြီနေကောင်းပါလေရာခဏပါပဲရာခဏပါပဲဒီကောင်ออสเตรเลียရှက်ပတ်ပါဟုတ်နည်းနည်းရှားတဲ့ထဲမှာပါတယ်ဟုတ်တော်တော်ရှားတဲ့ထဲမှာပါတယ်ကြည့်တော့အကျမ်းမပြီးတော့တော့တော့ပဲကြည့်ရတယ်နည်းတယ်တော်တော်နည်းတယ်လို့ပြောရမှာဗျဟုတ်ကဲ့ပါဟုတ်ဒီကောင်အရန်ငယ်သေးတယ်ဒီနေ့မှနှစ်လပြည့်တာဟုတ်ဟုတ်ဟိုကနေပြန်အင်ဖို့မလားအင်ဖို့ဗျဟုတ်ဟုတ်ခိုင်ခိုင်ရပဲဝယ်ထားတာဟုတ်ဘေဘီဘေဘီကလပ်ထဲမှာပါလာပါဘူးကျမတို့ FCR ရဲ့ register brick ကတော့300ကျော်ရှိရပေါ့နော်300ကျော်ရှိတော့အခုဒီနိုင်ငံမှာအရန် popular ဖြစ်တဲ့ brick တွေပေါ့အဲ brick ကျမ20ဝန်းကျင်လောက်လာပြီးတော့ brick ပေါင်း20ဝန်းကျင်လောက်လာပြီးတော့ရှင်းပြန်ရပါတယ်ရှင့်ခွေးတကောင်ကိုကျွန်တော်တို့နိုင်ငံသားနေပြီးတော့တကယ်ခွေးကောင်ပေါ့နော်မြို့ကောင်သူ့ရဲ့အဲ site အပြည့်စုံပေါ့နော်အချက်အပြည့်စုံနေဆိုရင်တော့ကျွန်တော်တို့ခွေးတော်ကောင်ရင်ခွေးတန်ဘုရားကြောက်ဖို့ကောင်းတော့များပါလေဗျာဟုတ်ကျွန်တော်တို့အခုဝန်ကျင်တဲ့ခွေးတွေထဲမှာဆိုရင်အင်းနဲ့အတော့အနေပါပါလေဗျာဟုတ်ဒါပေမဲ့အဲ့ခွေးတွေကိုကျွန်တော်တို့စုရတယ်သူတို့စုတွေပေးတယ်စုရတယ်အဲ့ခွေးတွေပြန်ပေါက်လာပြန်ပေါက်တဲ့ခါကျရင်ကျွန်တော်တို့ဒီကလူတွေကဟိုဒီသက်သက်တာနဲ့မွေးလို့ရတယ်ဗျာဟုတ်တိတ်ဟိုမများတော့ဘူးနော်ဟိုဟိုပြောရရင်ဟိုနိုင်ငံသားကိုပတ်သက်မသွားတော့ဘူးပေါ့နော်ကျွန်တော်တို့ဒီလိုကဲထဲမှာပဲကျွန်တော်တို့ပေါက်တဲ့ခွေးတွေပြန်ပြီးတော့မျိုးကောင်းမျိုးတန်တွေကိုဈေးကောင်းနဲ့ဈေးသက်သက်တာနဲ့မွေးလို့ရတယ်ဗျာဟုတ်ကဲ့ပါဟုတ်နိုင်ငံသားခွေးရလာပြန်ရတယ်ဗျဟုတ်ဟုတ်ခိုင်းလို့တရုတ်ကခွေးရလာပြန်ရတယ်ဗျဟုတ်ကဲ့ပါအဓိကသူ့ရွာတဲ့ခွေးကဟိုသူရဲ့ဒီတားဆက်တဲ့အပိုင်းမှာဖြစ်ဖြစ်သူရဲ့တားပေါက်ဖြစ်ဖြစ်ပေါ့နော်အဲ့မှာတန်အဲစာတီဖိကိတ်တွေပေးတယ်မှာသူတို့ကရီကော့ဒ်တွေရှိတယ်ဘယ်ခွေးကဘာသူ့ရထားတယ်ဆိုတော့ရီကော့ဒ်တွေရှိတယ်အဲ့ဒါဆိုတန်ကြီးမြင့်သွားတော့ပေါ့အဲ့လိုမျိုးပေါ့နော်ကိုယ့်ရဲ့
ပုံရိပ်ကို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 ရဲ့ပုံရိပ်ကိုကန်နေရဲ့ပုံရိပ်ကိုပဲပြင်နေရတာပါအဓိကလေဟုတ်ကဲ့ပါဟုတ်ပါဘူးကိုရီကောင်ကောင်ဘီဘီကအများကြီးကွဲကွဲပြားတယ်ပေါ့နော်ကွဲကွဲပြားတယ်ဟိုတချို့ကောင်ကိုငယ်လဲကြိုက်တယ်ဟုတ်တချို့ကောင်တွေကတချို့ကောင်တွေဆိုလည်းမကြိုက်ဘူးအရန်လိန်လဲလိန်မာလဲကောင်တွေရှိတယ်ပေါ့နော်ဘရော်ဝဲဒါလို့ပါလို့ဆိုရင်ဟိုတခင်ရဲ့အမိတ်ပဲသူကလေအဲ့လိုမျိုးတွေရှိတယ်ပေါ့နော်ဒါပေမဲ့ဟိုဟိုဘယ်လိုပြောရမလဲကိုယ်ကဟိုတခင်ပေါ်မှာလည်းအများကြီးမူတည်တယ်ဟုတ်ဟိုကျွန်တော်တို့ကခွေးဆိုရိုက်တာလို့ပါလို့အဲ့လိုမလုပ်ဘူးမလုပ်တော့ဟိုဒီကောင်အရန်နည်းစိုးနေဆိုရင်တော့သူ့ထိန်တာနဲ့တရား train နေအဲ့လိုအဲ့လိုမျိုးမှာခွေးကတော့ရိုက်လို့မရဘူးရိုက်ရင်သူပို့ရိုင်းအောင်ခွေးဆိုတာမျိုးကသူကမှတ်ထားတာညံလေဆိုတော့ဟိုဒီကြလေးဒီကောင်လေးကိုချော့ပြီးပြောရတယ်သူချိုးခွေးရညင်ကောင်းတယ်ရိုင်းတင်ရမလို့ခြံတော့ခွေးရလို့တော့မဟုတ်ခြံတော့ခွေးလေဟိုကိုကဟို labrador ဆိုရင်ဟိုကန်ကောင်းဆိုရင်ဒီမမကြီးကအရန်ပေါက်သွားတာလေတက်ပါသူဆိုရင်အကောင်ကြီးရေဒါမဲ့သူကဟိုကတော့မဟုတ်သူသူအေးစင်းနေတဲ့ခွေးဟိုအဲ့လိုအဲ့လိုမျိုးပေါ့နော်ဟိုခြံတော့ခွေးဆိုတာဘယ်လိုပြောရမလဲတော့ကိုယ့်ရဲ့တတ်မှတ်ချက်ပုံမှန်မူတည်တာဟိုခွေးတကောင်ရဲ့ချစ်တဲ့ပုံမှန်ချစ်ပုံမှန်မူတည်တာပေါ့နော်အဲ့လိုပဲပြောရမှာ